အောင်ဝဲခံပေါ်ရှက်ကိုရှက်ကန်ဖြစ်နေတဲ့ကာနာချိုကိုအာဂျင်တီးနားအသင်းတော်တွေကကိုပါအမေရိကဆူပလာစီအတင်းဆွဲခေါ်သွားကြောင်းပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။မန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါရင်မန်ချက်စတာယူနိုက်တက်ကျယ်ဝင့်ကစားသမားတွေဖြစ်တဲ့အယ်လီဟန်ဒရိုကာနာချိုနဲ့လီဆန်ဒရိုမာတီနက်တို့ဟာအာဂျင်တီးနားအသင်းနဲ့အတူ2024ကိုပါအမေရိကချန်ပီယံဆုကိုသိမ်းပိုက်နိုင်ခဲ့ပါရင်မာဒီနာဒီပြိုင်ပွဲမှာအာဂျင်တီးနားအသင်းရဲ့မရှိမဖြစ်ကစားသမားတူဦးဖြစ်ခဲ့ပြီးအရေးပါတဲ့ပွဲစဉ်တိုင်းမှာပွဲထွက်ကစားခွင့်ရခဲ့ပါတယ်။ကိုလံဘီယာအသင်းကိုနောက်ကျဂိုးနဲ့အနိုင်ရခဲ့တဲ့ဘိုလူပွဲမှာလည်းမာဒီနာဟာပြိုင်ပွဲရဲ့အပိုင်ကန်သွင်းမှုကိုစလိုက်ထိုးပြီးတားဆီးပေးခဲ့ပါသေးတယ်။ဒါပေမဲ့ကာနာချိုနဲ့ပတ်သက်ပြီးတော့ဒီပြိုင်ပွဲအတွင်းအငင်းပွားပွဲဟာဝေဖန်တန်တွေထွက်ပေါ်ခဲ့ပါသေးတယ်။ကာနာချိုဟာမန်ယူနိုက်တက်မှာအဓိကကစားသမားတူဦးဖြစ်နေပေမယ့်အာဂျင်တီးနားမှာတော့အပေခံတယောက်လိုဖြစ်နေပါသေးတယ်။ကိုပါအမေရိကပြိုင်ပွဲတခြားမာဒီနက်လိုပုံမှန်ပွဲထွက်ခွင့်ရဖို့မပြောနဲ့ပုံမှန်ပွဲကစားခွင့်ရဖို့တောင်မျှော်လင့်လို့မရခဲ့ပါဘူးတချို့ကလည်းဒါဟာကာနာချိုကမက်ဆီရဲ့မဟာပြိုင်ပွဲခရစ်စတီယာနိုရိုနယ်ဒိုရဲ့အကြီးစားပရိသတ်ဖြစ်နေလို့ကစားခွင့်မရတာဆိုပြီးဝေဖန်သုံးသပ်နေကြတာလည်းရှိပါသေးတယ်မန်ယူနိုက်တက်တောင်ပိုင်းကစားသမားဟာတိတ်ပြီးအရေးမကြီးတဲ့ပေရိုနဲ့အုပ်စုနောက်ဆုံးပွဲတစ်ခုတည်းပွဲထွက်ခွင့်ရခဲ့ပြီးတခြားပွဲစဉ်တွေမှာလူစားဝင်ဝင်တောင်မရခဲ့ပါဘူးဒါကြောင့်ကာနာချိုဟာအာဂျင်တီးနားအသင်းကကိုပါအမေရိကချန်ပီယံဆုကိုလက်ခံပြီးချိန်မှာအသင်းပေါ်တွေနဲ့အတူရော်ရော်နှော့နှော့အောင်ပွဲခံဖို့အနည်းငယ်ရှက်ကိုရှက်ကဲဖြစ်နေကြတာကိုတွေ့ရပါတယ်။အာဂျင်တီးနားကစားသမားတွေ Instagram Live လွှင့်နေတဲ့ဗီဒီယိုဖိုင်တစ်ခုထဲမှာအောင်ပွဲခံဖို့ရှက်ကိုရှက်ကဲဖြစ်နေတဲ့ကာနာချိုကိုသူ့ရဲ့အသင်းပေါ်တွေကကိုပါအမေရိကဆူပလာစီအတင်းဆွဲခေါ်သွားခဲ့ကြတာတွေ့ရပါတယ်။အဲ့လိုမခေါ်ခင်တော့ကာနာချိုဟာသူ့ရဲ့နေရာနားမှာပဲအေးအေးတောက်ပြီးကုတ်ကုတ်ကလေးထိုင်နေကြတာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ကာနာချိုကိုထလာအောင်လက်ဆွဲခေါ်ပြီးခုံပေါက်အောင်ပွဲခံခဲ့ကြပါတယ်။ကာနာချိုကလည်းအဝေးလဲကန်းအလယ်မှာထောင်ထားတဲ့ကိုပါအမေရိကဆူပလာကြီးကိုကင်မြောက်ပြီးကခုံနေခဲ့တာတွေ့ရပါတယ်။ကာနာချိုဟာဒီပြိုင်ပွဲမှာအရန်ကစားသမားဖြစ်နေခဲ့ပေမယ့်လာမယ့်2026ကမ္ဘာဖလားမှာတော့အာဂျင်တီးနားအသင်းရဲ့အဓိကကစားသမားတူဖြစ်လာနိုင်ပါတယ်။ဝိုင်းရင်တောင်ပိုင်းကစားသမားကြီးဒီမာရီယာကလည်းအာဂျင်တီးနားအသင်းကနေအနားယူသွားပြီးဖြစ်တာကြောင့်ကာနာချိုအပေါ်ရခင်ကားထက်ပိုပြီးမိခိုလာရတော့မှာဖြစ်ပါတယ်။